အင်ဒိုနီးရှားနိုင်ငံရဲ့မဲယုံစီမံခန့်ခွဲမှုအဖွဲ့ KPU ဟာ2024ခုနှစ်သမ္မတရွေးကောက်ပွဲနဲ့ထူးထူးရွေးကောက်ပွဲကိုရွှေ့ဆိုင်းဖို့အခုသတင်းပတ်မှာအမိန့်ထုတ်ပြန်ခဲ့တဲ့အတွက်အငင်းဖွားဖွယ်တရားရုံးစီရင်ချက်ကိုဆန့်ကျင်ကောက်ကွက်မှာဖြစ်ကြောင်းအင်ဒိုနီးရှားလူ့သမားပါတီကမတ်လ3ရက်နေ့မှာပြောကြားခဲ့ပါတယ်။ Central Jakarta ခရိုင်တရားရုံးက KPU ရဲ့ရွေးကောက်ပွဲပြင်ဆင်မှုအားလုံးကိုနှစ်နှစ်ကျော်အကြာဆိုင်ထားရမှာဖြစ်ပြီးအဲ့ဒီရက်ဆိုင်ထားတဲ့အတွက်2024ခုနှစ်ဖေဖော်ဝါရီလမှာချင်းပမဲ့ရွေးကောက်ပွဲကိုနောက်နေသွားစေတာလည်းဖြစ်ပါတယ်။အဲ့ဒီဆုံးဖြတ်ချက်အပေါ်ဝေဖန်မှုတွေကြေကြေပြန့်ဖြစ်ပေါ်စေခဲ့ပြီးအရင်နှစ်ကရွေးကောက်ပွဲဝင်ရရှင်ပြိုင်ဖို့လျှောက်ထားမှုတွေကိုပယ်ချပြီးတဲ့နောက်မတင်မချပါတီတခုကနေတရားစွဲဆိုမှုထွက်ပေါ်လာတာလည်းဖြစ်ပါတယ်။ရွေးကောက်ပွဲချင်းမရဲ့အစီအစဉ်တွေကိုဆက်လက်လှုပ်ဆောင်နေစဉ်စီရင်ချက်ကိုအယူခံဝင်မယ်လို့ KPU ကတုံ့ပြန်ပါတယ်။ဒီဆုံးဖြတ်ချက်ဟာတပ္ပရဂျိုကိုဝီဒူဒူရဲ့ယာတုတက်တန်နဲ့ပတ်သက်ပြီးအခြေတင်ဆွေးနွေးမှုတွေကိုပြန်လည်တက်သွင်းစေခဲ့တာပါ။နောက်နေ့မှာကုံဆုံးမဲ့သူ့ရဲ့ဒုတိယသက်တမ်းပြီးတဲ့နောက်ယာတုဆက်လက်ထမ်းဆောင်မယ်ဆိုတဲ့အယူအဆကိုအကြီးကျယ်နိုင်ငံရေးခေါင်းဆောင်တို့ကပွပွလင်းလင်းကြောက်ခိုင်းခဲ့ပြီးတချို့ကလည်းအဲ့ဒီလောက်ရဟာဆယ်စုနှစ်နှစ်ခုကြာခက်ခက်ခဲခဲအောင်မြင်ခဲ့တဲ့ဒီမိုကရေစီပြုပြင်ပြောင်းလဲမှုတွေကိုနောက်ပြန်ဆုတ်သွားနိုင်တယ်လို့သတိပေးခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေဟာသမ္မတတွေနဲ့ဒုတိယသမ္မတတွေအတွက်သက်တမ်းနှစ်ချိန်ကန့်သတ်ချက်ချမှတ်ထားပြီးအဲ့ဒီကန့်သတ်ချက်ထက်သက်တမ်းတိုးချင်းမျိုးမဖြစ်နိုင်ကြောင်းရှင်းရှင်းလင်းလင်းထုတ်ပြန်ထားပါတယ်။ဒီဆွေးနွေးချက်တွေပြန်ပေါ်လာရင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးမသေချာမရေရာမှုတွေပိုဖြစ်လာနိုင်မယ်လို့အင်ဒိုနီးရှားနိုင်ငံမဟာဗျူဟာနဲ့နိုင်ငံတကာလိလာရေးစင်တာမှနိုင်ငံရေးလိလာသုံးသက်သူအာရာဖာနန်ဒစ်ကပြောပါတယ်။လက်ရှိတာဝန်ထမ်းဆောင်ဆဲတမနာချူကိုဝီဒီဒိုကတော့ယာတုတက်တန်တိုးမဲ့အယူဆကိုညှင်းဆို့ထားပြီးအရင်ကထုတ်ပေါ်ပြောဆိုခဲ့မှုပါတယ်။အစိုးရအနေနဲ့ရွေးကောက်ပွဲတွေကိုအချိန်ကြီးကျင်းပဖို့ဂရီကူပြုထားတဲ့ဆဲဖြစ်ပြီးအချိန်နဲ့တည်ငြိမ်ကြဖို့လည်းတောင်းဆိုထားကြောင်းတမနာယုံမှအချိန်နဲ့အရာရှိကပြောကြားခဲ့ပါတယ်။ယူကဝယ်လုပ်ငန်းစဉ်အားလုံးကိုရပ်တန့်ဖို့တရားရုံးကဘာကြောင့်မပေးခဲ့တဲ့ဆိုတာကိုရှင်းလင်းလင်းလင်းမသိရသေးပေမဲ့အမြင်တော်တာစစ်တမ်းတွေအများပြားမှာတော့အင်ဒိုနီးရှားနိုင်ငံသားအများစုဟာဂျိုကိုဝီရဲ့သမ္မတသက်တမ်းဒိုးချင်းကိုသဘောမတူကြောင်းဖော်ပြထားပါတယ်။ခရိုင်တရားရုံးရဲ့ဆုံးဖြတ်ချက်ကိုအလို့သမားတွေကကန့်ကွက်ကြမှာဖြစ်ပြီးမကြသေးပြီကဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးရဲ့စီရင်ချက်ကိုဆန့်ကျင်ကသမ္မတရာထူးတက်တန်းထပ်ဒိုးချင်းကိုတတိယဗီဒီယိုအနာသုံးကကန့်ကွက်သားမယ်လို့အလို့သမားပါတီရဲ့ဥက္ကဋ္ဌကပြောကြားခဲ့ပါတယ်။ယူကောက်ပွဲကိုနှောင့်နှေးစေတဲ့အတွက်လူ့သမားပါတီကအနာရမှုကိုဆန့်ကျင်သွားမှာပါလို့သူကပြောကြားခဲ့ပြီးဘယ်အချိန်မှာဆန္ဒပြမှုကိုလှုံ့ဆော်သွားမယ်ဆိုတာကိုတော့ပြောကြားခြင်းမရှိဘူးလို့သိရပါတယ်။